ဝေဖန်တဲ့သူထောက်ပြပေးတဲ့သူတွေကတော့မျက်စုမှမဟုတ်ဘူးအဲဒီအနုပညာရှင်မှမဟုတ်ဘူးမျက်စုတို့အကယ်လို့ရက်ကွက်ထဲမှာနေတော့မှပဲရက်ကွက်ထဲမှာအဲ့လိုပြောရတဲ့ဟာကြီးကရှိမှာပဲဆိုတော့လေမျက်စုတို့ဘာလို့ရမှာလဲဆိုတော့ကိုယ့်ဘက်ကကိုယ်ဘာလို့နေလဲကိုယ်ဘယ်လိုစိတ်ထားလဲဆိုတာလေးကိုပဲအချိန်လွှဲနေတဲ့သူတွေရှိရဲဆိုရင်လည်းအချိန်ကာလတစ်ခုရောက်လာတဲ့အချိန်မှာတေးလာနိုင်မယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့စိတ်မှန်မှုပဲလို့ရတယ်အဲ့တဲကြောင့်မျက်စုတို့ကိုယ်လုံးနေတဲ့လောက်လေးကိုလှုပ်သွားတယ်နားမလဲသူတွေကလည်းရှိနေဦးမှာပဲချက်ပြီးတော့လေပေါ်လာနိုင်သေးတာပဲ။ညတော့စိတ်ထားကောင်းတာတော့မဟုတ်ဘူး။ဒါပေမဲ့တက်နေတယ်စိတ်ကောင်းကောင်းထားတယ်။ဒေါသမထွက်တာမဟုတ်ဘူး။ထွက်လာတဲ့ဒေါသကိုအတိနဲ့ထိန်းတယ်။ထိန်းပြီးတော့လေဒီတိုင်းလေးပဲမျိုးသူ control လုပ်တာပေါ့နော်။အတက်ကလည်း34ဆိုတော့အရွယ်ဆိုလို့ရှိရင်လေဒါငယ်တဲ့နေရာမှာမပါဘူးဆိုတဲ့အခါကျတော့မျိုးသူအနေနဲ့ဒီပုံစံလေးဖြတ်သန်းရတာကမျိုးသူကိုတကယ်ချစ်တဲ့သူတွေစိတ်ချမ်းသာတယ်။မျိုးသူကိုယ်တိုင်လည်းစိတ်ချမ်းသာတယ်ပေါ့နော်။အဲ့တော့ဝေဖန်တဲ့သူတွေထပ်ပြပေးတဲ့သူတွေဆိုတော့ကတော့မျိုးသူမှမဟုတ်ဘူး။မျိုးသူတဲ့နာမည်ကြီးတဲ့သူတွေနောက်ဆုံးကဘာကျော်တွေမှတော့ရှိတဲ့ကိစ္စဆိုတော့လေအဲ့ဒီဟာချက်ကိုယ့်ရဲ့ပုံစံမှန်လေးနဲ့ပဲဆက်သွားနိုင်မှုလိုမယ်လို့မျိုးတို့ကထင်တယ်အဲ့စိတ်ကလေးနဲ့ပဲသွားနေပါရဲ့ရှင့်အခုနောက်ပိုင်းမှာဟိပလေးကအရန်ကိုပေါ့နော်အချိန်ဟုန်ပြင့်ပြီးတော့ဒါအရန်လူတိများလာတဲ့အတွက်ကြောင့်လည်းတကယ်အရန်ဝမ်းသာတယ်မျိုးတို့ဒီ channel 7နဲ့ပူးပေါင်းမှုကိုလည်းတကယ်ကိုင်ပါတယ်လို့ပြောချင်ပါတယ်ရှင့်အခုလောလောဆယ်ဆိုလို့ရှင်တော့မျိုးတို့ကသီလရှင်မှုထားတဲ့အခါကျတော့သဘင်လေးစောင့်နေရဆိုတော့ဒီသဘင်လေးကိုပေါ့နော်ဟိုအတုနဲ့ဆိုလို့ရှိရင်တော့မင်းတို့ချက်ချင်းရိုက်လို့ရပေါ့နော်ဒါပေမဲ့ရိုက်ချင်တဲ့ပုံစံနဲ့မင်းတို့သတ်မှတ်ထားလေးရှိရခါကြတော့သဘင်အစစ်ကလေးကိုပဲနည်းနည်းရှည်တဲ့အထိပေါ့နော်သဘင်သားစစ်ဆက်လို့ရတဲ့အထိမင်းတို့စောင့်နေဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးကြောက်မယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေလည်းခဏတီးခံပေးပါလို့ချစ်တဲ့သူတွေလည်းပြောချင်ပါတယ်ပြီးတော့အခုလောလောဆယ်မှာဆိုရင်တော့မင်းတို့ကပရိသတ်တွေနဲ့လည်းအထီးတွေးမပြတ်ရအောင်မင်းတို့ရဲ့ page လေးကနေပြီးတော့ live stream လေးလုပ်ပေးဖြစ်တဲ့မကြာခဏပေါ့နော်life လေးလို့ပြောစကားလေးပြောဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီကနေပြီးအရင်ဆုံးလေးကြည့်ပေးပါလို့ပြောချင်ပါတယ်ရှင့်ဟုတ်ဒီနေ့ကိုကြတော့အရန်သဘောကြတာပေါ့နော်အရန်သဘောကြရဆိုတာကမျိုးစုတို့ဒီ Miss ပြိုင်ပွဲ International ကိုသွားတဲ့လူတွေထဲမှာသူဒီအရန်အရေးချင်းရှိတယ်လို့ဒါမျိုးစုတို့တူဦးရဲ့အမြင်နဲ့ပဲပြောလိုက်တာပေါ့နော်တခြားလူအမြင်နဲ့မဟုတ်ပါမျိုးစုတို့တူဦးရဲ့အမြင်မှာသူအရန်အရေးချင်းရှိတယ်ပြီးတော့သူဒီဘာသာစကားအားသာချက်ရှိတယ်လုံးဝပွဲလေတင့်တယ်သူကိုယ်သူယုံကြည်မှုအပြည့်ရှိတယ် structure ဘိုင်းနဲ့ပတ်သက်လို့ရှိရင်လည်းတကယ်ပေါ့နော်ဟိုအပြစ်ပြောစရာနေပါတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့မြို့သူကကိုယ်နိုင်ငံကနေပြီးတော့မှဒီလိုရည်ချင်းရှိတဲ့သူတရားဒီလိုအခွင့်အရေးကိုရနိုင်တဲ့အချိန်မှာမြို့သူတို့အားပေးဖို့အရန်လိုအပ်တယ်အဲ့အတွက်ကြောင့်မလို့လေကိုကိုယ်တိုင်လည်း support ပေးဖြစ်တယ်ဗုဒ္ဓင်းနေဆိုရင်ဒီ25ရက်နေ့ထိဗုဒ္ဓင်းရှိတဲ့အတွက်ကြောင့်လည်းသူကိုယ်လည်းဗုဒ္ဓင်းပေးပါအောင်လို့လည်းပြောချင်တယ် Instagram မှာလည်း follow လုပ်ပေးကြပါအောင်ဗုဒ္ဓပေးကြပါအောင်လို့လည်းပြောချင်တယ်မြို့သူဟိုစိုက်တဲ့ miss တွေတော့အများကြီးတော့ရှိခဲ့ပါတယ်ဒါပေမဲ့ letter လုံးမှာတော့မင်းတို့သူ့ကိုပို့ရ support လုပ်ပေးဖြစ်တယ်။ဘာလို့ဆိုတော့ပြိုင်ပွဲကာလဖြစ်နေတဲ့အတွက်ကြောင့်မလို့မင်းတို့ရဲ့အားတွေသူ့မှာအများကြီးလိုအပ်တယ်။ကိုရီးယားဒီကနေပြီးတော့ဖုန်းတစ်လုံးနဲ့ပဲပို့ပေးနိုင်တာ။သူကဟိုမှာတကယ်အွန်စင်းသူတွေ့နေရတာ။သူ့မှာ stress တွေအများကြီးရှိနေမယ်။အဲ့ဒီဟာတွေအကုန်လုံးဖြေပြောက်ပေးနိုင်တာကကြတော့သူ့ကိုအားပေးနေတဲ့သူ့ကိုဝန်းရံပေးနေတဲ့ဒီအနုပညာလောကရဲ့အကိုရီမားတွေရှိမယ်။သူတို့ miss လောကရဲ့အကိုရီမားတွေတငယ်ချင်းပေါင်းတဲ့တွေရှိမယ်။ဒီသူ့ချစ်ပေးကြပြိသက်တွေရှိမယ်အဲ့ဒီလူတွေအားနဲ့သူဆက်သွားနေရဖြစ်တဲ့အတွက်ကြောင့်မလို့တော့ result ကောင်းလေးကိုလည်းမင်းတို့တို့ကမျောလင်းလို့ရနေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့တော့ပို့ပြီးတော့အားပေးဖြစ်ပါလိမ့်ရှင်ဟုတ်သူ့ရဲ့စူးစမ်းမှုကတည်တာနေတာပေါ့နော်ပုံမှန်လို့ဟုတ်မနေဘူးလေသူ့ရဲ့စူးစမ်းမှုသူ့ရဲ့ဘာသာစကားအားသာမှုသူ့ရဲ့ confidence ရှိမှုအဲ့ဒါတွေအကုန်လုံးပြတ်နောက်တစ်ခုကသူကတခြား miss တွေနဲ့ lion ညီတွေစာနေတက်တဲ့ပုံစံတွေအားလုံးကမင်းတို့အနေနဲ့ဆိုလို့ရှင်သူ့ကိုအားနည်းချက်ဆိုပြီးမင်းတို့တယောက်တည်းအနေနဲ့ထောက်ပြဖို့တော်တော်ကိုခက်ခဲတယ်ပေါ့နော်ပြည့်မျက်နှာရဲ့ပုံစံကဆလုံးဝမင်းတို့အရင်ကြိုက်တယ်အရင်ကြိုက်တယ်အဲ့အတွက်ကြောင့်မလို့ကိုမင်းတို့ဟိုလုတ်ပေးဖြစ်တာပေါ့နော်ဟုတ်ကဲ့ရှင့်မင်းတို့ကရံမဖြစ်တော့တာတော်တော်ကြာနေပြီလေအဲ့တော့သူကနည်းနည်းပြဿနာရှာပြီးတော့အဲ့လိုရစ်တာပေါ့နော်ရစ်ပြီးတော့အကွက်လေးစိတ်တွေရှုပ်ဘာဖြစ်လို့သူဒီလောက်ရစ်နေရလဲဆိုပြီးပြည့်သူကအသားနဲ့သူအပြင်ထွက်သွားတယ်ထွက်သွားတော့စိတ်ထဲမှာစိတ်ဆိုးပြပဲထွက်သွားတယ်လို့ပဲထားလိုက်တော့ပေါ့ပြောကြမှာမင်းမဟုတ်ဘူးသူကအဲ့လိုစိတ်ဆိုးအောင်လှုပ်ထားပြီးတဲ့အချိန်မှာကွယ်ပြန်လာချိန်မှာသူဖုန်းလေးနဲ့ဆိုပို့ပြောသွားမယ်ပေါ့ဆိုသူကတော့အဲ့လိုမျိုးထင်တာဒါပေမဲ့မင်းတို့အဲ့ဒါမကြိုက်ဘူးမကြိုက်ဘူးအဲ့ဒါသူပြောနောက်ဘတော်မှအဲ့လိုမလုပ်နိုင်မင်းတို့လေစပြီးတော့ပဲပြပြနောက်ပြီးတော့ပြပြမင်းတို့ရန်ဖြစ်ဖို့အချိန်မပေးချင်ဘူးရန်ဖြစ်လိုက်တဲ့အချိန်မှာစပြီးတော့ပဲရန်ဖြစ်ဖြစ်နောက်ပြီးတော့ပဲရန်ဖြစ်ဖြစ်တကယ်ပဲရန်ဖြစ်ဖြစ်အရန်စိတ်ပင်မှန်းရတယ်မင်းတို့ဒီစိတ်ချမ်းသာချင်တယ်အဲ့အတွက်ကြောင့်မလို့သူနောက်ဆိုအဲ့လိုမျိုးမလုပ်နဲ့အဲ့လိုပြောထားပါတယ်ဒါကဟိုဒီ15ကကြတော့လေမင်းတို့မှမဟုတ်တော်တော်များလဲကင်နေကြတာဆိုတော့လေထူးဆန်းတော့မဟုတ်ပါအဓိကသူ့ရဲ့မြင့်တာလေးပေါ့နော်တခါကြောင့်လို့ရှင့်အဘိနလူရတာမှပဲပြောတယ်ရံဖြစ်ပြပါလားလို့ပါဆိုတော့အမှန်တော့အရင်တော့ဖြစ်တာပေါ့နော်အခုနောက်ပိုင်းကျတော့မင်းတို့စောစောပြောလို့ပဲမင်းတို့ရံမဖြစ်ချင်ဘူးစိတ်ပင်ပန်းတယ်လေကိုလည်းဟိုအခုနောက်ပိုင်းအလုပ်လေးတောက်လျှောက်ဖြစ်တဲ့အချိန်မှာလူပင်ပန်းတဲ့တန်းကနောက်ဆုံးနားလိုက်ရတယ်စိတ်ပင်ပန်းတဲ့တန်းကျတော့ဘလို့မှမရအောင်အဲ့အတွက်ကြောင့်မင်းတို့အဲ့လိုမဖြစ်ချင်ဘူးတန်းနေတော့စိတ်ကိုရှင်းရှင်းထားတယ်မင်းတို့အစင်မပြေတာမကြိုက်တာဆိုလို့ရှင့်မင်းတို့ပြုတ်ဝင်လင်းပြောလိုက်တယ်
တော့ဒီနောက်ပိုင်းမှာမဖြစ်တဲ့လောက်ကိုတော်တော်နေသွားပြီပေါ့နော်အဓိကကလည်းဟိုဟာလေ view site ပေးရဲဆိုတော့လေစိတ်ထဲမှာရှိမှာပေါ့နော်ပြီးတော့ဆက်ဆောင်ကြည့်အောင်ပါပါတို့ဟိုအိမ်ဆောင်ရေးပဲဖြစ်ဖြစ်ဒီ relationship ပေါ့နော်ဘယ်ဟာမဆိုဆက်ဆံရေးတစ်ခုဒီခဏလေးကြည့်လို့မရဘူးအငြင်းန်ဆက်ပြီးတော့ဆောင်ကြည့်အောင်ပါဖြစ်တဲ့အတွက်ကြောင့်မလို့ခုချိန်မှာတော့သူပေးတဲ့မြေတာကိုလည်းမသူပြေးသွားရတယ်အခုကိုယ်တိုင်လည်းသူမြေတာဆက်ပြန်ပေးတယ်ဒါပေမဲ့အစကားဆိုမလွန်တာကောင်းတယ်ဆက်ပြီးတော့စောင့်ကြည့်အောင်ပါပါရှင်အတူလိုအပ်တယ်ဆိုလို့ရှင်ပဲသူလုတ်ပေးဖြစ်တယ်အဲ့နေ့တော့ကကြတော့ तू อ่ะ तू तू အလုတ်ကိစ္စတွေပေါ့နော် तू လုတ်ကိစ္စဆင်းရင်းစရာတွေအဲ तू လုတ်နေတဲ့ခါကျတော့3နာရီ2နာရီခွဲ3နာရီဝင်ကျင်လောက်ဖြစ်မယ်ထင်တယ်မြဲဆိုအချိန်တော့တိတ်မမတ်မီအဲ့လောက်ကိုတင်မတော့မအိပ်သေးဘူးမြဲဆိုကြာဖျားနေရပရက်ရှာဆိုရင်50 90အဲ့လို pressure လုံးဝကျသွားတာအဲ့ဒီအတွက်ကြောင့်မလို့ဆိုဘေးနားမှာအိပ်နေရင်လည်း weight short တာပေါ့နော်အဓိကမြဲဆိုအရှိမနီးလမ်းမနဲ့ weight short ခဲ့တာရှိရဲ့အဲ့တဲ့ကြောင့်မြဲဆိုအရန် weak ဖြစ်သွားတော့အော်ခေါဆွဲပြုတ်ဒီပိုင်းဆိုတော့လည်းချက်ထားရမ်းကြနေဆိုတော့စိတ်ကစားခြင်းစိတ်ရှိရပါတော့เนาะအဲ့တော့အဲ့လေးပြောလိုက်ပြီးတော့ပြောဆိုပြောမစားတော့ပါဘူးလို့ဆိုပြောပြန်အိပ်ပျော်သွားတာပြန်အိပ်ပျော်သွားဆိုတော့လည်းနှစ်နှစ်ချက်ကြည့်တော့မဟုတ်ဘူးเนาะမေးကနေလူကနေမကောင်းတော့ပြန်အိပ်ပျော်သွားတဲ့အချိန်မှာနိုးလာတော့မင်းတို့ CCTV ကကြတော့ဟိုအကုန်လုံးတက်ထားခါတွေ့နေရတဲ့အချိန်မှာဘာလန့်ကြည့်လိုက်တဲ့အချိန်မှာသူလုတ်ပေးနေဆိုတော့တိတော့တမင်တကာကိုအအချိန်လေးလည်းတိအောင်လို့ဆိုပြီးမနက်3နာရီလောက်ကြီးဖြစ်နေဆိုတော့ဗီဒီယိုလေးရိုက်ထားပြီးအမှန်တရားလေဒါတွေကကြတော့ဘသူအမတရားလိုချင်ပါလေဆိုရင်တော့ခိုင်းယောက်ျားဆိုတာမျိုးကခိုင်းလို့ရချင်ပါရရလေသူတို့စိတ်တွေကမရှိလို့ရှင်ပဲလုတ်ပေးမလဲเนาะဆိုတော့သူတို့ကြည်ကြည်ပြူပြူလုတ်ပေးတဲ့အမတရားလေးတွေပဲကိုယ်တိန်းထားရမှာလေဆိုတော့အဲ့ဒါလေးတိန်းထားဖြစ်တာပဲရှင်ဟုတ်ဘယ်လိုပြောမလဲစိတ်မစိုးတက်ဘူးလားဆိုတော့တစ်ခါတလေကြောက်လို့ရှင်လဲဒေါသထွက်သွားလေရှိတယ်ဒါပေမဲ့တစ်ခေါက်ခေါက်ပြန်ဖက်ပြီးတော့လို့ရှင်အော်သူတို့မှဒါကိုမသိရဘူးเนาะဆိုတော့အဲ့စိတ်နဲ့မျိုးဆိုပြန်ပြောလိုက်တာပေါ့ပြန်နောက်တစ်ခါဒီ comment ကိုမန်းတဲ့လူတယောက်တည်းအတွက်ယူရတာမဟုတ်ဘူးမျိုးဆိုပြောလိုက်တဲ့ဇာတ်ကကြတော့မျိုးဆိုကို follow လုတ်ပေးထားတဲ့မီလီယံနဲ့ချီနေသူတွေရှိတယ်အဲ့အတွက်ကြောင့်ဒီစကားတစ်ခုတည်း comment ပြန်ပြဲသူတယောက်တည်းကိုရည်ရွယ်ပြီးတော့မှပြောတာမျိုးမဟုတ်ဘူးဒီကိုကို follow လုပ်တာပြီးမဲ့လူအများကြီးကိုဖြစ်တဲ့အတွက်ကြောင့်မလို့မင်းတို့ပြောရတဲ့ကနေပြီးတော့တိုက်ဆိုင်တာလေးတွေအဲ့လိုဘယ်လိုပြောမလဲအတိလေးတွေပေါ့နော်တစ်ခုနဲ့တစ်ခုဟိုတိုက်ဆိုင်ပြီးတော့ရသွားလို့ရှိရင်ဒါမျိုးတစ်ခုတို့ရတာပဲဘာလို့ဆိုမင်းတို့အခုဒီနောက်ပိုင်းလေးမှာအဲ့လိုလေးအလေးထားပြီးပြန်ပေးဖြစ်တဲ့အခါမှာတချို့မိန်းကလေးဆိုရင်တို့ကအရင်တော့ဆိုးရပေါ့သူတို့ဤစားလေးပုံမှာဆိုးရဲသူတို့အိမ်တော်ဘက်ပုံမှာဆိုးရဲအခုဆိုလို့ရှိရင်စိတ်ပဲချမ်းသာခြင်းတော့ရပေါ့နော်သူတို့တက်နိုင်တယ်လို့သူတို့ဘက်ကလည်းပြန်ချစ်ပြေဆိုတော့ဒါကောင်းတဲ့ result ရပါပေါ့နော်တခါတလေကျရင်သူတို့ကဟိုအဆိုးတွေလို့ကိုကမြင်နေပေမဲ့တစ်ဖက်ကလှည့်တွေးလိုက်အကောင်းတွေလည်းဖြစ်နေတတ်တာပေါ့နော်အဲ့တော့ကို့ဒီလိုမြများလာမှန်ပေးလေလေကိုကဒါလေးတွေပြန်ဖြေရှင်းပြရင်လည်းအများမှာပို့ပြီးတော့အကျိုးရှိလေလေလို့ပဲသူတို့ကဟိုဘယ်လိုပြောမလဲဟိုစဉ်းစားဟိုခံယူထားတဲ့ခါကျတော့မြို့သူတို့ကစိတ်ဆိုးစရာရှိမနေဘူးပေါ့နော်ကျေးဇူးလည်းတင်ပါတယ်မြို့သူတို့နှစ်ယောက်ဆိုလို့ရှိရင်ဘာသာမတူတဲ့အတွက်ကြောင့်မလို့အစာပိုင်းမှာဆိုရင်ဟိုဟိုနည်းနည်းလေးပေါ့နော်အဆင်မပြေဖြစ်မှာ ਉਹ စိုးရိမ်ပေးကြပြဿနာတွေရှိတယ်ဒါပေမဲ့အဲရှေ့မှာလည်းပေါ့နော်တကယ်ကိုမြို့သူတို့အားကြရတဲ့သူတွေထဲမှာကိုဘာသာမတူဘဲနဲ့အဲ့လိုတိဆောက်ထားကြတဲ့အိမ်တော်ရေးလေးတွေလည်းရှိရပေါ့နော်အဲ့အတွက်ကြောင့်အဓိကတော့ဟိုအတက်မကြည့်ဖို့ပေါ့အိမ်တော်တစ်ခုကကိုအတားကြီးနေမယ်ဆိုလို့ရှိရင်နှောင်းနှစ်ဖက်ကိုစီအတားကြီးပြိုင်နေလို့ရှိရင်တော့ဒီလိုမျိုးအဆင်ပြေမယ်မထင်ဘူးပေါ့နော်အကယ်လို့ကိုအတားကိုမလျှော့နိုင်ဘူးဆိုရင်တော့တယောက်တည်းနေတာတော့အကောင်းဆုံးပဲအဲကိုကအိမ်တော်လည်းပြုပြီးပြီးတခြားတယောက်ကိုရွေးချယ်ပြီးပြီးကိုရဲ့ဘဝကိုတခြားတယောက်နဲ့လက်တွဲဖို့ကိုဘွားလည်းဝင်လာခွင့်ပေးပြီးပြီးကိုကလည်းသူ့ဘွားလည်းဝင်သွားပြီးပြီးဆိုရင်တော့ညှိနှိုင်းပြီးတော့သွားတာတော့အဆင်ပြေဆုံးလို့မျိုးသူကထင်တယ်ပေါ့နော်အဲ့တော့ဒီနောက်ပိုင်းလေးမှာ तू ကမျိုးသူလှုပ်ချင်တာလေးတောက်လျှောက်ကိုလိုက်လှုပ်ပေးတာကိုလည်းမျိုးသူကျေးဇူးတင်နေပြီးတော့တခုလေးကဘာဖြစ်နေရလဲဆိုတော့မျိုးသူတို့လူတာဒီဗုဒ္ဓဘာသာကြီးပဲရွေးလူနေတာမဟုတ်ဘူးပေါ့နော်တချို့အလူတွေចောင်းဆောက်တဲ့အလူတွေတချို့မိဘမဲ့ဟာတွေဆိုတာကတော့ခရိယန်ចောင်းတွေခရိယန်ចောင်းတွေကိုစောက်ပေးနေရရှိတယ်အာဒီခရိယန်အသင်းတွေကနေပြီးတော့မှစောက်လျှောက်ပေးထားတယ်ဒီမိဘမဲ့ဟာတွေလည်းရှိတယ်ဒါပေမဲ့အလူတစ်ခုခုတင်လိုက်တယ်ဆိုရင်အားလုံးကလေဗုဒ္ဓဘာသာကိုပဲလူတဲ့ချိန်မျိုးလေအကို့ဘာနော်ဟိုမိမဘက်ကိုပဲပါသွားပြီးတော့ဘောကိုဘက်ကိုမကြည့်ဘူးလို့ပါလို့အဲ့လိုထင်တာပေါ့မနောတင်တာတွေကကြတော့မြို့တော့ရောနေတာပေါ့နော်အဲ့ဟာလေးတစ်ခုကြောင့်ပဲအထင်မြင်လွဲလို့တခါတလေပြန်ပြောပြရတာပဲရှိပါတယ်ကျန်တာကတော့အခုတော်တော်များများပို့ပြီးတော့နားလည်လာကြတယ်အဲကော်မလီတယောက်ဆိုရင်မမက်ရပါပြောလဲဆိုတော့ तू ကသူ့ကောင်လေးကိုပေါ့နော် तू နဲ့ဘာသာမတူဘူးဆိုပြီးတော့အယမ်းချစ်တယ်တဲ့ဒါပေမဲ့ဘာသာမတူဘူးဆိုတဲ့အကြောင်းပြချက်နဲ့ तू လမ်းခွဲလိုက်တယ်ပေါ့နော်အဲဒါပေမဲ့အခုကျတော့မြတ်တို့ကြည်ရင်းနဲ့ပေါ့နော်အဓိကနားလည်မှုလေးနဲ့တကယ်သာချစ်ကြပြီတကယ်သာနားလည်သွားလို့ရှိရင်ညှိနှိုင်းမိနေလို့ရဆိုတဲ့အချက်လေးသိရတဲ့နောက်မှာပြန်အဆင်ပြေသွားကြတယ်တကယ်လည်းပျော်ရွှင်နေရတယ်လို့ပြောတဲ့အခါကျတော့မြတ်တို့ကဟိုပို့ပြီးတော့ပေါ့နော်ဟိုဝမ်းသာတယ်ဘာသာကွဲတွေကိုယူဖို့မြတ်တို့တိုက်တွန်းနေတာမဟုတ်ဘူးချစ်တယ်ဆိုတဲ့နောက်မှာလေအမ်တကယ်ပေါ့နော်တန်ရုံးစင်ရှိသွားပြီဆိုလို့ရှိရင်ဒီလူတယောက်ဖြူတာမဲတာညိုတာပူတာကအဲ့ဒါတွေကလေကိုယ့်မျက်လုံးထဲမှာရှိမနေတော့တာပေါ့နော်ဆိုတော့ဘာသာတူချင်းယူပြီးတော့မှအဆင်ပြေသွားကြတယ်လည်းရှိတယ်ဘာသာတူချင်းယူထားပြီမြဲလည်းအဆင်မပြေရလည်းရှိတယ်အဓိကတော့လူနဲ့ပဲဆိုင်တော့ပေါ့နော်ဆိုတော့မျိုးတော့ဘာသာကွဲတွေယူဖို့တိုက်တွန်းနေတာလုံးဝမဟုတ်ပါဘူးကိုယ့်ရဲ့နှလုံးသားနဲ့ဖ
ခံစားပြီးအုံနောက်နဲ့ဆုံးဖြတ်ပြီးတော့ကိုဘွားနဲ့ကိုဘောနော်ဆုံးဖြတ်ရင်တော့လူရအမှန်ဆုံးဖြစ်မှာပေါ့။ဒါဆိုတော့အခုချိန်မှာမျိုးသူရွေးချယ်ထားတဲ့တစ်ခုပေါ်မှာတော့တန်းတန်းတလောက်လေးစူးစမ်းပြီးတော့တိစောက်နေရပါရှင့်။ဟုတ်